ချမ်းမောင်ကိုနေထိုင်စားသောက်ရုံနဲ့လုံလောက်ပြီထင်လားဒီထက်ပိုချမ်းမောင်စီတဲ့နီးလန်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုယ်ခံစွမ်းအားတွေအတွက်ဗီတာမင် C နဲ့ဗီတာမင် B အုပ်စုချိုးချပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုချမ်းမောင်စီတဲ့ Enervon C ပြီးခဲ့တဲ့ရက်ပိုင်းကတက်မတော်ကောင်ဝဲဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့တွေ့ဆုံခဲ့တယ်နိုင်ငံရေးပါတီ34ပါတီနဲ့ပတ်သက်ပြီး88မျိုးဆက်ကျောင်းသားခေါင်းဆောင်ဟောင်းဦးမြအေးကဝေဖန်လိုက်ပါတယ်ဒီလိုတွစ်ဆုံခဲ့တဲ့နိုင်ငံရေးပါတီတွေကိုဒီမိုကရေစီအင်အားစုမဟုတ်ဘူးလို့မပြောလို့ပြင်မဲ့တရားမျှတတဲ့ရွေးကောက်ပွဲဖြစ်ဖို့အတွက်တက်မတော်ကာကွယ်ရေးဦးစီးချုပ်ကိုအကူအညီတောင်းတယ်ဆိုတဲ့အပေါ်မှာတော့ဦးမြအေးကဝေဖန်ပါတယ်တိုင်းပြည်ရဲ့ဒီလိုဟိုဖီအိုဖီဖြစ်နေတဲ့အခြေအနေတွေမကောင်းတဲ့အခြေအနေတွေကိုနိုင်ငံရေးပါတီဆိုပေါ်လစီမေကာရူတွားမဲ့လူတွေလေဘလို့လုံးမလဲဆိုတဲ့လူတွေကဘာသာကိုမလုံနိုင်ကြတော့ဘူးလားမလုံနိုင်ကြတော့ကျွန်တော်တဲတယ်ပဲပြောမယ်တမလို့ကာဝေးဦးစည်းချုပ်သွားပြီးအခုကြီးတောင်းတယ်ဆိုတဲ့ကိစ္စရောက်ပြီးတော့ကျွန်တော်ကမကြိုက်ဘူးလက်လက်မခံဘူးဘာလို့ဆိုဒီလိုကိုချင်နေတော့ကိုမဖြေရှင်းနိုင်ပဲဘယ်နဲ့လို့တန်းကြည့်ကိုသွားပြီးတော့မှဟိုကိုကဲ့တင်မှာတော့ဘယ်နဲ့လို့တန်းကြည့်ကိုသွားပြီးတိဆောက်မှာတော့ဒါကျွန်တော်တို့မှမေးဝန်းနေဖြစ်လာလိမ့်မယ်ဩဂုတ်လ16ရက်နေ့ကရန်ကုန်မှာပြုတ်လုခဲ့တဲ့ Federal Democracy အင်အားစုရဲ့မြန်မာဒီမိုကရေစီအသွင်ကူးပြောင်းရေးနဲ့ငြိမ်းချမ်းရေးဖြစ်စဉ်ပေါ်တုံ့သက်တင်ပြချက်သတင်းစာရှင်းလင်းပွဲမှာပြောတာဖြစ်ပြီးဒီမိုကရေစီအင်အားစုတွေနဲ့တိုင်းသားပါတီတွေပူးပေါင်းဆောင်ရွက်ဖို့လိုတယ်လို့သူကပြောပါတယ်။ဒါအပြင်ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်ရေးအတွက်တိုင်းသားဒေသတွေမှာတိုင်းသားနိုင်ငံရေးပါတီတွေအနိုင်ရဖို့လိုတယ်လို့88မျိုးဆက်ကျောင်းသားခေါင်းဆောင်ဦးမြအေးကဆက်ပြောပါတယ်။တိုင်းသားဒေသမှာတိုင်းသားပါတီတွေအနိုင်ရဖို့လိုတယ်လို့ကျွန်တော်မြင်တယ်။ဘာလို့လဲဆိုသူတို့ရဲ့ political space ကိုကျွန်တော်ချဲ့ပေးရလိမ့်မယ်။မဟုတ်လို့ရှိရင်မရဘူးဘာလို့လဲကျွန်တော်တောင်းနေတဲ့ဒေတာရဲ့အထီးတွေ့တွေနဲ့တိုင်းသားတွေရဲ့အနေအထားရလိုလဲလိုအပ်တယ်လိုလဲလိုအပ်တယ်အဲတခုတော့ရှိတာပေါ့ဗျာဘယ်သူနဲ့တွဲပြီးတော့မှ alliance ဖွဲ့ပြီးတော့တိုင်းပြည်ကိုဟို government ဖွဲ့သွားမလဲဆိုတာကတော့ဒါတော့တက်ဆိုင်ရာပါတီရဲ့အခမ်းအနားဖြစ်သွားပြီဒါကကျွန်တော်တို့ကဘာမှညွှန်ကြားလို့လည်းမရဘူးလေဟုတ်ကဲ့လားတခုတော့ရှိတာပေါ့ကျွန်တော်တို့ကတော့မြင်ချင်တာကတော့ဟိုကျွန်တော်တို့ဒီပြည်မဒီမိုကရက်တစ်အင်အားစုနဲ့တိုင်းသားအင်အားစုနဲ့လက်တွဲပြီးအစိုးရဖွဲ့သွားဖို့ကောင်းတယ်ဦးမြအေးပါဝင်တဲ့ Federal Democracy အင်အားစုအဖွဲ့ဟာတောင်ကြီးမန္တလေးနဲ့ရန်ကုန်မြို့တွေမှာဒီမိုကရေစီအသွင်ကူးပြောင်းရေးနဲ့ငြိမ်းချမ်းရေးဖြစ်စဉ်ပေါ်တုံ့တက်ချက်ဆွေးနွေးပွဲတွေပြုလုပ်ခဲ့ပြီးအဲဒီကနေဆင့်ပေါ်ထွက်လာတဲ့ဆွေးနွေးချက်တွေနဲ့အမြင်တွေပေါ်အခြေခံကကြံပြုတ်ချက်တွေတင်ပြထားတာဖြစ်ပါတယ်အဓိကအနေနဲ့တိုင်းသားအင်အားစုတွေနဲ့ဒီမိုကရေစီအင်အားစုတွေကြားမှာမဟာမိတ်အင်အားပြန်လည်ပေါ်ထွက်ဖို့တက်မတော်အနေနဲ့နိုင်ငံရေးဆွေးနွေးပွဲတွေအောင်မြင်စေဖို့တနိုင်ငံလုံးအပြည့်အခန့်ရက်စဲရေးကိုတစ်ဖက်သက်ကြီးညာဖို့နဲ့နိုင်ငံရေးဆွေးနွေးပွဲတွေမှာ2008ဖွဲ့စည်းပုံအခြေခံဥပဒေကိုအသေးစိတ်ကင်မထားဘဲဖက်ဒရယ်အခြေခံမူတွေပေါ်ပေါင်းရေးအတွက်ပူးပေါင်းဆောင်ရွက်ဖို့စတဲ့အချက်တွေကိုအကြံပြုထားပါတယ်ခင်ဗျာ